知道的。第三个职业是日本旅游局。哎，那好东西，普通话太贵了吧？不要紧的，喏。普通话太贵了，也不干了，比得嘛呗。哎，也比得嘛个。普通话太贵，这个路贵是吧？哎，路路比较难了，喏。比得嘛个贵是的，路比较难走，阿里那些高嘛。怎么的？咱们路都弄错喏。阿路普尼代，普尼代。比如嘛，我增加了，这边都来加不嘛吧？怎么的？我哩，我用哩老三六米水平，点就会减少，六六万咯。哎，那六毛哎，那六点看着，点就我输了一个，比如嘛也减少不了呀。点卡呗，点就啊，点卡出来减少的。不然话啥也减少出不了，比如嘛也减少出不了，哎，点就啊咯，多多苦的。คิดซ่าเลยหรือเปล่าคนเนาะยุโรปมาพิมารอดรอดก็คิดซ่าเลยพวกประกาศที่เดียวบีรูจะบังบีรูรอคิดซ่าจะมาซ่าซ่าบีบซ่าบีบอะไรตัวอะไรบีรูบ้าโอ้โหยุ่งยากเลยจ้ะเออถ้าจะเอายุโรปเยอริยาเดียร์ลุสุริฮาริยาดิซ่าลุสุริฮารอเกวี้ยลูกบ้าไม่ชีโรบีอาริยาดิซ่ายุโรปยาบีบ้าโอ้ดเลยลุสุริอริยดิสาไม่พอครับที่อริยดิสาสุราโอปรมัตถดิสาพิเศษที่อภิธรรมาริยานิยามไล่ละยุโรปลงเงินในบ่าวกระเท้าเนี่ยเชียร์เหล่ากับพิเศษดีหูในงามหาชิบูรุโกดาสุราปุญญาสุขีมุลีดิสานับบ้าไว้สิเรียลุดาปีวิมีมีสานียี่ตัวดูวิดิสานีเอขัดลำบุดเอาวัดได้ดังว่ารออาพี่อาที่สันนับบ้าไม่พอละพอตุลุบยอกุระเดี๋ยวเฮ้พี่อาพี่ตุลุบยอเร่ที่สันนับบ้าสุดาบยอกุบยอกุเอลุบชิบาเลยเอลุบยอกุมาบยอว่าเวเน่พี่อาที่สันนับบ้าไม่พอเร่ลุสุเรสกากุลำบุดเอาวัดได้ดังว่ารอก็ได้ที่เกี่ยวที่สันนับบ้าไม่อุดาพี่อาพอตัวปฏิสารีโดลุบิเลเดขจารโอสมุทัยปรมัตถิสาสมุทิติสาเนปรมัตถาติสาโปดัตติยาบาราบโยโรราบโอบยาสมาสรุธาบาราเลยยาวดีกาทายสรุธาบาราเยาวเดขจาตัตติยังนุบาลาวดีเยตัตติยาเยาวติสาชิบุเอราชิมุรุโวตากูไรสานิยีบยาทากโลคูทีเลยเอริสาเยดันลันชิอ้าลูกไม่ลาบาลาลูกนี่บอกจะเท่าเนี่ยเสียเราเสียตาบิ๊กเนาะนี่บอกจะเท่าเสียเรากับบุกที่อันนี้ไม่ลาบาลาลูกเบี้ยวเลยสุดเบี้ยวอะไรจะแก่อันนั้นสิเป็นเนี่ยเราจีดเอาดูคิดซาบิ๊กเราประมาณนี้มาที่ด้านนี้ตัวนี้ก็ชี้นี่ไปเนี่ยเอ๋ยพวกนี้มาดูดูดีมากกว่ามาเป็นไหนมุเอ๋ยพวกนี้มามาเป็นไหนเดี๋ยวเออวิโดดีแม่สวยนะข้าวหม้อกูเดินหาจ้าโอ้โหเนี่ยพวกเราที่เดินหาเราคนคนที่วิโดดีแม่ก็รอเลยคนนี้รีพัลลุชีคนนี้รีลีลาลุชีทวดนัทวดแต่ทวดทวดกูยาวมาเลยพาทวดดีโดนมือเลยเด็กหาจ้านามาดีกับโดทวดไอ้คนนี้ดีสาวตาลีลาเลยโดทวดโดเรทวดบีดีสาวใจจีนอมเอสุบีเด็กหาละทวดมาโอ้ยแต่แกลูกมันโดนงามทวันนายบูลุสลุเชียดูลูกทะเลมีการจุดรูปมาบีมาบีโอนี่จ้าปุ่นดีบีโอนี่จ้าเรศข้าวเอเบียอดีจันยาโดนกูเก่าเนี่ยบอกทวันนัทวันทวันทวันลูกแม่ไล่แนงไล่มาไล่แนงชอบโอ้เอลูกมีลูกพี่ตัวอะไรตัวบ่บ่เนี่ยแต่แกรู้เอราวูจุดรูปเล่นเงี้ยเกเรก้าจ้าบูอ่ะเงี้ยเกเรก้าจ้าบูมาลูกเอลูกลูกเล่นได้ไม่ยุ่งจับทีวีมีทีวีเรียนเอาไปจ่ายค่าจ้างอ๋อแล้วว่าพ่อมาหูดาวาอะไรจุดทีวีเรียนเนาะเขาเลยสนใจรู้เลยว่าเงี้ยเด้งเงี้ยอะไรอ๋อปรมาถาที่สารีเป็นเด้งเงี้ยอะไรปรมาถาที่สารีเป็นเด้งเงี้ยอะไรสุดเลยค่าจ้างอ๋อปรมาถาที่สาวามาบุลุสราเป็นลูกมันเชิงลูกยาวสมุทรที่สาสราเล่กูมวยปีเรือเรียเปรูเมรูบอ
ကွာမွေးကွာထားတဲ့သူတွေဆိုရင်သားတို့သမီးတို့ဆိုတာလည်းဒါတွေလည်းသမှုတိသစ္စာတွေပဲပေါ့ကွာအဲ့တော့ကိုရွာတို့အဲကိုမျိုးတို့ကိုတိုင်းမြေတို့ဆိုင်လည်းသမှုတိသစ္စာတွေပဲဗျာနော်အမှန်ပါအဲသမှုတိသစ္စာတွေလည်းပဲတကယ်အရှိတွေပဲလို့ဆိုတော့ဒါများဟောတာမဟုတ်တာဆိုတာတော့ဒါကွက်နေတော့လက်မခံတတ်တော့ဘောနဲ့အဲ့ဒီဟုတ်ပါတယ်ဆိုတာမျိုးပေါ့ဗျာအဲ့တော့သစ္စာနှစ်ပါးပဲရှိတာလို့ပြောတဲ့အခါမှာသမှုတိသစ္စာနဲ့ပရမတ္ထသစ္စာနှစ်ပါးပဲရှိတာလို့တာမန်ငါလေးပြောတော့မှာပဲနဲ့ဒါသမ္ဗုဒ္ဓောဝဒတံဝရောလို့ဘာတို့ပြောရလဲသမ္ဗုဒ္ဓောမြတ်စွာဘုရားဝရောမြင့်မြတ်နေတဲ့သမ္ဗုဒ္ဓောမြတ်စွာဘုရားဝဒတံဟောသွားတာဘယ်လိုဟောသွားတယ်ဆိုတော့ဒုဝိသ္စာနေအခါဒီသစ္စာနှစ်ပါးသစ္စာနှစ်ပါးပဲရှိတာဟာအဲ့လိုမျိုးလို့ပြောတာဆိုတော့သမုဒိသစ္စာဘုရားပြီးမြတ်တာလားပရမတ္ထသစ္စာလည်းဘုရားမြင့်တာလားကျွတ်လည်းမခွဲတတ်ပါဘူးငယ်တော့ဟာတော့အဲမခွဲတတ်တဲ့အခါကျတော့ဒီလိုပဲရီရောင်ရီရောင်နဲ့ကျွတ်လည်းလာခဲ့ကြတာနောက်ဆုံးပဲကျုပ်တဲ့30နာရောက်တဲ့အခါတော့လက်30နာရောက်တဲ့အခါတော့ဟာလို့ကိုရနေတယ်လို့ထင်ရတဲ့တရားကိုကဘာမှအထုတ်တာလည်းမဟုတ်ဘဲနဲ့ရနေတယ်လို့ထင်ရတဲ့တရားကြီးရောက်တယ်ဘလူကြောင့်ပူတရားရနေတယ်လို့ထင်တာလေလို့မေးရင်ကိုကဘာမှအာထုတ်တာမဟုတ်ဘူးလို့ဆိုတဲ့အတိုင်းဘာမှအာမထုတ်ဘာမှအာမထုတ်ဖဲနဲ့ဩလို့ငါကိုရောစေရောနှစ်ခုရှိတယ်လို့ခုလိုမျိုးလို့ငါတောထက်မယ်လို့ဆိုတဲ့အခါကျတော့ငါကိုကတော့တောထက်တာမှန်တယ်ဒါပေမဲ့လို့တောထဲတော့ရောက်တယ်ဒါပေမဲ့ငါစိတ်ကရွာသွားလိုက်မြို့သွားလိုက်ငါစိတ်ကတော့တော်တယ်မနေပါလားရွာသွားလိုက်မြို့သွားလိုက်မိတ်ဆွေတင်သားတွေစီသွားလိုက်တယ်အဲ့ဒါလို့ဆိုရင်ငါတော်ထွက်တာမပြည့်စုံသေးဘူးဟာဘာလို့လဲဆိုတော့ငါရှိတာနှစ်ခုရှိတာကိုယ်လည်းရှိတယ်စိတ်လည်းရှိကိုယ်စိတ်ရောနှစ်ခုလုံးကိုတော်ထွက်နေမှာကြိုက်မှာပေါ့ဆိုပြီးကြလားဘာစိတ်ကိုထိန်းတော့တာပေါ့စိတ်ထိန်းနေဆိုတာတရားလို့ထိန်းတာလည်းမဟုတ်ဘူးအဲဘခုံးမော်နေဆိုရင်ဘခုံးမော်ထားအနဘူးမာနေဆိုနဘူးဘောမှာပဲစိတ်ကိုထားအနှကောင်းမာနေဆိုနှကောင်းမှာပဲစိတ်ကိုထားအဲအဲ့ဒီလိုမျိုးလို့ထိမ့်တဲ့လုံအောင်လောက်တာပေါ့ဒါတရားထုတ်တာမဟုတ်ဘူးစိတ်ထိမ့်တာအဲ့စိတ်ထိမ့်ရင်းကနေပြီးတော့စိတ်ထိမ့်ရတာသိပ်ပင်မှတော့စိတ်ထိမ့်တော့စိတ်ကလည်းမနေတတ်ပါဘူးမထိုင်တတ်ပါဘူးထိမ့်လို့လည်းပဲမလွယ်ပါဘူးကွာအဲ့လိုထိန်းတဲ့အခါမှာအာငါပြည့်နဘူးမှနေလို့ဆိုတာနဘူးသာထားထားတယ်စိတ်ကပြည့်နဘူးကနေထွက်ထွက်သွားတယ်ပကုံးပေါ်မှာနေဆိုရင်လဲငါစိတ်ကပြည့်ပကုံးပေါ်ကနေငါမှနေရသားနေပကုံးပေါ်ကနေထွက်ထွက်သွားတယ်အေးမင်းဒီလို့ကိုသွားတာကိုကမသိမြတ်ဘူးပေါ့မင်းတော်တော့ကိုဒါညံ့လို့ပဲလို့ကိုယ့်ကိုယ်ကိုမြင်တာပေါ့ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်အဲ့ဒီနဘူးကိုစိတ်ထားတယ်လို့နှာခေါင်းကိုစိတ်ထားတယ်လို့ပခုံးပေါ်မှာစိတ်ထားတယ်လို့ဆိုတာဒီသွားကြည့်ပါကြည့်ပါများတဲ့ခါတော့ဘယ်လိုဖြစ်သွားတော့ဆိုတော့စိတ်ကလည်းနဘူးကိုနေတဲ့အတွက်ကလည်းဘာမှအဓိပ္ပာယ်လည်းမရှိဘူးနှာခေါင်းပေါ်နေလို့ကလည်းဘာမှအဓိပ္ပာယ်လည်းမရှိဘူးပခုံးပေါ်နေလို့ကလည်းဘာမှအဓိပ္ပာယ်မရှိဆိုတဲ့ခါကျတော့အဓိပ္ပာယ်မရှိတာကိုတွေးရရင်ခင်ဗျားတို့ကိုယ်တိုင်လည်းဖြစ်ပါလေလေမရှိတာကတွေးကြည့်ဒီကတော့ငိုက်လာပါပဲအိတ်ချင်လာနော်ငါလည်းအိတ်ချင်ပါအဲ့ဒါကူကငါဘာဖြစ်လို့အိတ်ချင်တာလို့ဆိုရင်တော့ငါပြင်းတာအပြင်းထူလို့အိတ်ချင်ပါအဲဒါလို့ဆိုတော့ဒီအပြင်းထူတာကငါစိတ်ကိုငါထားတဲ့နေရာမနေသေးတာလို့အဲ့လို့ဆိုရင်တော့ဒီအပြင်းထူတာကိုတော့ပြစ်ဒဏ်ပေးမှကြိုက်ပဲလို့ကိုဒါဆုံးဖြတ်လိုက်တာပေါ့ဗျာဘယ်လိုပြစ်ဒဏ်ပေးမလဲလို့ဆိုလိုက်တာမင်းကအဲ့ဒီပြင်းတာကဘယ်စီအစဆုံးရောက်တယ်လဲဆိုအိတ်ချင်တာဒီစရောက်တယ်လို့ဆိုအဲ့ဒီအိတ်ချင်တာကိုမင်းအပြစ်ဒဏ်ပေးခံရဘယ်လိုပေးရမလဲလို့ဆိုရကြမင်းမအိတ်နဲ့တော့လမ်းသာလျှောက်နေတော့တုံးမလမ်းမလျှောက်လမ်းလျှောက်တာဘယ်မှတော့ဆိုမတ်တတ်တာရက်ပြောမ
မတတမတရတာလဲပြင်းမှန်းသွားပြီလို့ဆိုတော့ထိုင်းလာပြီတော့အဲထိုင်းနေရာနေပြီးတော့ညောင်းလာပြီဆိုလဲလမ်းသာလျှောက်တော့လမ်းလျှောက်တာရဲ့ထိုင်းနေတာရဲ့မတရတာရဲ့ဒီသုံးခုတစ်ခုခုသာလှုပ်တော့လဲလျောက်ပြီးအိတ်တာတော့ဘယ်မလှုပ်နေတော့နေ့လည်းမလှုပ်နေညလည်းမလှုပ်နေဘယ်တော့မှမလှုပ်နေဒါခုခုကိုတံပေးကြည့်အဲ့လိုတံပေးတဲ့ခါကျတော့လေလူကယတ္တတာဘနင်းနေလောက်ရှိလာတော့ပြင်ပန်းဟာလို့ငါစားလို့တော့တဲရမှာရှိတော့ဘူးလားနေရထိုင်ရတာလည်းကောင်းတော့အဲ့လိုမျိုးလုံဖြည့်ရင်ကနေပြီးတော့အဲဘာလို့တူလို့ဆိုရခဲ့တော့နင်းနေတော့ထိလို့တော့ရပါရဲ့ထိလို့ရသွားရဲ့ဆိုတာဘကုန်းပေါ်မှာမင်းစိတ်နေလို့အဲအဲ့လိုမျိုးလို့တံပေးပံများတဲ့ခါကျတော့ဘကုန်းပေါ်မှာနေတယ်အဲငါစိတ်ကဘကုန်းပေါ်မှာနေပြီပဲလို့ဆိုပြပြီးအဲရက်လိုက်တယ်ရက်လိုက်တဲ့ခါကျတော့အမှတ်ရလို့ပြန်ကြည့်တဲ့ခါကျငါစိတ်ဘကုန်းပေါ်မှာရှိသေးလားလို့ပြန်ကြည့်ရှိဘူးဟင်းငါစိတ်ကဘကုန်းပေါ်မှာထားတာလေထားတော့မှနေတာဟာตุ๊ท้าพี่หนีไปဆိုပြီးท้าท่าတဲ့ခါကျတော့ကိုယ်ဘုံလည်းမရှိဘူးလို့အနှစ်ခုဘာနေလို့ဆိုရင်လည်းခုဘာအမြင်ကနေဖို့ရံအတွက်ရှုနေတဲ့ချိန်မှာနေပါတယ်အဲနေတော့ကဲငါတော့နေသွားပြီပဲဆိုပြီးတော့ကိုယ်စိတ်ကိုတစ်ခါတည်းရထားလို့အဲငါစိတ်ကခုနှစ်ခုဘာပြန်ရှိသေးရလားဆိုပြီးလည်းရှိပါဟာဒါလို့ဆိုရင်ငါလှုပ်တော့ပဲရတာဟာလုတ်ပြီးမရဘူးလုတ်ပြီးမရဘူးဆိုကြဲကဒါလုတ်တော့ကရထားတာတကယ်မရလို့ပေါ့လို့ဆိုပြီးတော့ဒါကိုကိုကိုသုံးဖြတ်လိုက်တာပေါ့အဲ့လိုဆိုတော့ဘာဖြစ်တယ်လို့ဆိုတော့ဘာလုတ်တာကအများကြီးလို့ရတာလို့နေလည်းမရဘူးညလည်းမရဘူးအများကြီးလို့ရတာလို့ဒါရတာလေးအဖြစ်လုတ်တော့လေးရတာလို့ဆိုရတာသိနေတယ်ဘာလုတ်လို့ဖြစ်တာနေပြီကလားလောရာများတယ်ဆိုရင်အဲ့ဒီလောရာတွေများတဲ့အတွက်ကတော့ဓာတုရှုံးတာအဲ့ဒါမမြဘူးရှုံးတာအဲ့လိုဆိုရင်တော့ရှုံးတဲ့လုပ်ငန်းကြီးကိုကိုကနေဆက်လုပ်နေမလားလုပ်နေရင်ရှုံးတဲ့လုပ်ငန်းကြီးဆက်လုပ်နေရင်ဘုရားပို့ပြီးတော့လူညံ့လူအဖြစ်သွားမှာပေါ့လို့အဲ့ဒါလိုမဖြစ်အောင်ကတော့ဒါဒါကြီးတော့ပြောလုတော့ပါဘူးတော့ပါပြီဆိုတော့အဲ့လိုပဲကြောက်ကနေသုံးဖြတ်ထားလိုက်အဲ့ဒါဘာလုံကဘယ်ရနေစတယ်လို့ဆိုစိတ်ကိုထိန်းတဲ့လုံကနေစတရားလုတာမဟုတ်ဘူးတောချောင်းထဲမှာကိုရှိနေတယ်လို့ကိုစိတ်လည်းရှိနေအောင်အတွက်တောချောင်းကနေပြီးတော့စိတ်ဘယ်မှမသွားအောင်အတွက်ကိုကတော့တောချောင်းကိုနေလိုက်ပြီဆိုတော့တောချောင်းကနေဘယ်မှမသွားဘူးပေါ့ဒါပေမဲ့စိတ်ကတော့သွားတာပဲလို့ဆိုရတယ်เออง่าตะเกต้อได้นี่แหละไม่ตู่ว่าอูง่าไส้ก็หนีไปแล้วถั่วๆเนี่ยไปเลยสุดแล้วเอ้าไส้ทิ้งเนี่ยลงงานก็เลิกไล่ตาเอ้อล่ะเลยอ่ะหนีไปแล้วจุ๊บเนี่ยอยู่ซะตะคู่อยู่ซะตัวซะตัวล่ะบาลงสิเนาะไส้ทิ้งน้องอ่ะတော့ไส้ก็ไม่หนีบ่าวไส้ทิ้งพี่นอกไปเอ้อเราต้อพี่ว่าลูกชุ้งน่ะยี้รอพี่ไม่เลิกดอกอูลูกဖြတ်ไล่ได้ขั้นตอนอ่ะโอ้บาผิดซะแล้วစိတ်ကူးတစ်ခုပေါ်လာတယ်စိတ်ကူးတစ်ခုပေါ်လာတော့အမေငါစိတ်ကူးပေါ်လာတာသာငါစာတိလာတကယ်တော့အရင်တော့လည်းငါစိတ်ကူးတာတွေရှိတာပဲလို့ဆိုတော့ငါစိတ်ကူးတာတွေလည်းပဲအစတော့ရှိမှာပါအရင်တော့ပြန်ငါစခဲ့တာတိပါဘူးအခုကြပါငါစိတ်စတာတိတယ်အဲ့ဒါလို့တဲ့ဝေဖန်ပြီးနောက်ကြပါဖြစ်တော့အဲ့ဒီစိတ်ကူးဆုံးသွားတဲ့ခါကျအမေဒီစိတ်ကူလည်းသုံးသွားပြီဟာအရင်တော့လည်းငါစိတ်ကူခဲ့တာတွေရှိတာပဲလို့ဒီလိုပဲသုံးမှာပါလို့ဒါပြန်သုံးတာလည်းမသိပါဘူးအဲ့တော့ကိုယ်စိတ်စတာလည်းမသိဘူးကိုယ်စိတ်သုံးတာလည်းမသိခဲ့ဘူးအခုလိုမျိုးလို့ရှုတဲ့အလေးထားလောက်ရာနေပြီးရက်လိုက်တဲ့အခါကျတော့စိတ်စတာလည်းသိတယ်ဗျာစိတ်သုံးတာလည်းသိတယ်ဗျာအာလို့ဒါဆိုရင်တော့တကယ်ဆိုတော့အဖြစ်အပျက်သိတာပဲစိတ်စားတာအဖြစ်ပဲလို့စိတ်ဆုံးသွားတာအပျက်ပဲလို့အဲ့လိုသိရင်ကနေမှလည်းဘာမှတော့တုံ့ကြပါဘူးလို့သူဖြစ်တာသိလို့လည်းမဟုတ်ပါဘူးလို့သူပြက်တာသိလို့လည်းဘာမှမဟုတ်ပါဘူးလို့
ယောဂအဲ့ဒါလည်းပြစ်လိုက်တာပါပဲဟုတ်ကဲ့ပြစ်လိုက်ပြီးနောက်ပိုင်းကျတော့တခါဘာဖြစ်လာလဲဆိုတော့စိတ်ကူးကစိတ်ကူးတွေကူးပြီးတော့စိတ်ကူးကရက်ရက်သွားစိတ်ကူးကရက်ရက်သွားတာဖြစ်ပေမဲ့ဒီတော့လည်းရက်မှာပါလို့ငါပြင်ရက်တာမသိပါဘူးအခုကျတော့စိတ်ကိုလည်းအမြဲတမ်းဂရုစိုက်ပြီးနေတယ်လို့ကဖြစ်သွားပြီဒါဒီအကျင့်ကကျင့်လိုက်တာအဲ့လိုဖြစ်သွားတဲ့အခါကျတော့အဲ့စိတ်ကူးရက်သွားတယ်ဟာအဲ့ဒါသိတယ်အာမေစိတ်ကူးရက်လို့ကိုင်းပါကောင်းပါကောင်းပါမလားဗောစိတ်ရက်သွားတာပဲငါတွေ့ရတာအဲတော့ငါစိတ်ကူးရက်သွားပြီလို့ဆိုရင်ဘယ်ဒီစိတ်ကူးရက်တာလေးရတော့ဒီစိတ်ကူးရက်တာကိုသိရတာလေးရတော့အဲ့အတွက်တာယံဟန်ကြတယ်ကဘာဖြစ်လို့မင်းဟန်ကြတယ်လို့ပြောတာလဲလို့ဆိုတော့ငါစိတ်ကိုငါနဲ့အတူတူနေခြင်းလို့ငါလိတ်ခရလူလုံးမနေတာလို့လုံးဝနေရနေပြီးတော့လုံးဝတော့မဖြစ်ပဲကစိကူရက်သွားတာဆိုတဲ့အကွက်ကလေးကိုတွေ့တဲ့အခါကျတော့မဲဒီအကွက်ကကြီးလိုက်ရယ်ကစိကူတွေဘယ်မှသွားမှာမဟုတ်ပါဘူးရက်သွားမှာရက်သွားပြီဆိုရင်တော့ဟောငါနဲ့ငါစိတ်နဲ့တော့ကြောင့်မှအတူတူနေနေတာဖြစ်သွားပြီမဲဒါလေးကောင်းတယ်ဟာဒါလေးတော့ငါလုံကြည့်မှာဆိုတော့နောက်ထပ်မြန်စိကူရက်လို့ရအောင်လားသိရအောင်အဲကြည့်ပဲဆိုပြီးတော့စိကူရက်လို့ရတာလည်းတွေ့ပါတွေ့သွားတဲ့အခါကျတော့ဒါတော့ငါအကွက်ပဲဆိုတော့အဲ့ဒါလိုရက်လို့ရပြီးနောက်ပိုင်းကျတော့ဟုတ်တယ်ရွာလည်းတိတ်သွားအဲ့လွယ်မျိုးလည်းမသွားဘူးအဲ့လိုမသွားတာကရက်အပြည့်လားလို့ဆိုတော့အပြည့်တော့ဟုတ်တိတ်နေသွားတယ်ဒီဒါလေးကငါအတွက်ကောင်းတဲ့ဟာလေးပဲဒါလေးကိုငါသိမ့်ပိုက်ထားမယ်ဆိုတော့စိတ်ရက်ထားတာလေးကိုကျုပ်သိမ့်ပိုက်တာအဲ့စိတ်ရထားတာလေးသိမ့်ပိုက်တယ်လို့ဆိုတာဒီစိတ်ရထားတာကဘယ်လိုမှလည်းမဝေပါဘူးဘာဖြစ်လို့ရတာလဲအဲအာယုကမရှိတာအာယုမရှိလို့ရတာလို့ပြောအာယုမရှိလို့ရတာလို့ဆိုတော့ဒီဒါဆိုတော့အာယုမရှိလို့ရှိရလည်းပဲပြီးတာပဲဆိုတော့အဲအဲ့ဒါကိုကျုပ်ကသိမ့်ပိုက်တာတော့လူကလေးသားရဲ့အထိစိတ်ကမထွက်ဘူးလင်းခါရဲ့အထီးစိတ်ကမထွက်တော့ဘာဖြစ်လာတယ်လဲလို့ဆိုရဲခါကျတော့ဒီလိုငါဘာမှလည်းမလုပ်တဲ့လူတော့ဖြစ်ပြီဟာငါအပြင်သာသနာဝန်ထမ်းလို့ငါကပြောတယ်ပေါ့အာဝန်ကိုမင်းထမ်းတယ်သာသနာဝန်ကိုမင်းပါထမ်းတယ်ဘာထမ်းလဲအဲ့လိုဆိုရင်တော့ဖြစ်သေးပါဘူးပေါ့သာသနာဝန်ထမ်းတာလေးတော့ဖြစ်အောင်တော့ငါအတိတရားလေးတော့နည်းနည်းမွေးဦးမှာပဲဆိုအဲ့ဘာမွေးကြည့်လဲဆိုတော့ဘာလို့ရမလဲလို့တွက်တယ်ငယ်ငယ်တုန်းကကျုပ်တို့ဆရာတော်ကပတိစိတ်တာလေးကိုပြောပြီးတယ်ပေါ့နော်ဘယ်တုန်းကမှပတိမစိတ်ဘူးကျုပ်ကိုယ်တိုင်ဒီကနေ့အထိပတိကိုယ်ပိုင်ပတိရဲ့လို့တကုံးမှမရှိဘူးရန်ခံတော့လည်းပတိမပါဘူးဒီမန္တလေးစီပဲစီဆိုတော့ရန်ခံဘုန်းကြီးတွေပတိပါကြတယ်ကိုယ်ရင်ဝတော်ကလည်းပတိမပါဘူးအဲ့ကျုပ်တို့ရဲ့ပရိခရလည်းပါပေါ့နော်အဲအဲ့လိုဆိုတဲ့ကတည်းကဗတိစရာကိုမရှိခဲ့ဘူးစာတင်သားဘဝမှာအာလုံးဘုံကြီးကလေးတွေဗတိစိတ်ကြတယ်ကျုပ်ကတော့ဗတိလည်းမရှိဘူးဗတိလည်းမစိတ်ဘူးအာမင်းကအနေထိုင်တော့ကောင်းပါတယ်ဒါပေမဲ့လည်းမင်းကဗတိဘာလို့မစိတ်တာအာဘာစိတ်ရမှာတော့ငါဗတိရအဗတိတေခာယောနိတော်စီဝရာမတိတေဝါမိဗိဒ္ဓဘာတံဗတိတေဝါမိသေနာတနံဗတိတေဝါမိအစရှိတယ်ပြရရင်မင်းစိတ်ရမှာပေါ့အဲ့ဒါဘာအတွက်စိတ်မှာအဲ့ဒါစိတ်တော့ဘာရမှာအဲ့ဒါစိတ်လို့ရှိရင်ဒီအဆွမ်းနေစားလဲဆွမ်းကကိုလှုပ်ထားတာမဟုတ်ဘူးဒီငန်းကိုလဲဒီငန်းကလဲကိုရက်ထားတာမဟုတ်ဘူးအဲ့လိုဆိုတော့အဲ့ဒီဆွမ်းနေဒီငန်းနေကိုစားနေဝတ်နေဆိုတာအဲ့ဒါမင်းအကျွေးတွေကအကျွေးတွေဖြစ်တဲ့အတွက်မင်းအဲ့ဒါကိုစဉ်းကြရမှာပရိစိတ်ရမှာအဲ့ဒါကိုပရိစိတ်လို့ရှိရင်မင်းနောက်ဘွားကြရမှာပြီမင်းရွေးဆိုင်ပါနဲ့တကယ်ချင်းပေါင်းရောက်နေအားလုံးပြောကြတယ်သူကကျုပ်ဝတိပစိတ်လို့လို့သူတို့မကြင်ရလို့ပေါ့နော်အာမင်းငါတော့နောက်ဘဝဘယ်လိုလုပ်ပြီးတော့ငါဆက်ရမှာတော့ပေါ့တကယ်တိုက်ဆွေတော့ငါလည်းပဲဝတ်ချင်လို့ဝတ်နေတာမှမဟုတ်ပဲစားချင်လို့စားတယ်မှာမဟုတ်ပဲမဖြစ်လို့စားနေရမဖြစ်လို့ဝတ်နေရတာပဲကဲအဲ့လိုနဲ့ကျုပ်ကဗတိကလည်းတစ်ခါမှမစိတ်ဘူးလားဆိုတဲ့ဆက်ကြဗတိစိတ်ဖို့ရစိတ်ကူးတာပေါ့ဗျာအေးသာသနာဝန်ထမ်းတာပဲဆိုတဲ့သဘောမျိုးနဲ့
ဝရီစိတ်ကိုကြိုးစားတဲ့အခါမှာတော့ဘာကိုဝရီစိတ်မလဲလို့ဆိုတဲ့ခါကျတော့အဲကေတာလောမနခာတန္တာတဇောနဲ့ပြောမစွတော့အဲငတွဲကနေပြီးတော့လုတ်တဲ့တရားပေါ့နော်ငတွင်တရားဆိုတာသိပါတော့အဲအဲ့ဒီတရားကနေပြီးတော့အဓိကလုတ်တဲ့တရားအဲအဲ့ဒါလုတ်တာပဲဒီကိတာလောမနခာဆိုတာငါသိတယ်ကိတာဆိုတာစပင်မဲလို့လောမဆိုတာမွေးညင်းမဲလို့နခာဆိုတာလက်သေးတို့ခြေသေးတို့ပဲကိတာလောမနခာဒန္တာဒန္တာတော့သွားပဲလို့တဇောဆိုတာလည်းအရည်ပဲလို့ကိတာလောမနခာလောမဒန္တာတဇောတခါတည်းအစရှိတွေသူ့ကို30နုကထာသားချီအဲလှုပ်လိုက်တဲ့အခါကျတော့ယကနံတို့အာဟရိယံတို့ကီလိုမကံတို့ပပတံတို့အန္တံတို့အန္တကုဏံတို့ဆိုတာရောက်ပြီဆိုတော့ဟဲ့အန္တံလည်းငါမမြင်ဘူးဟောလို့အန္တကုဏံလည်းငါမတွေ့ဘူးဟောလို့ယဟရိယံလည်းငါမသိပါဘူးလို့ယကနံလည်းငါမသိပါဘူးလို့တကယ်လုံးမရှိဘူးအတိတ်တကယ်လုံးရှိတဲ့အရာတွေငါလည်းမသိပဲနဲ့ဒါတွေကိုဗတိလုံးတဲ့စိတ်တယ်ဆိုတာဘာဖြစ်မှတော့ပါအဲ့တော့ဒါကြီးကလုံးလုံးကြိုက်ပါဘူးစိတ်တော့ပါဘူးဆိုပြီးတော့အဲ့ဒါကြီးလည်းပဲလွတ်လိုက်တယ်ပေါ့ဗျာ။ငရဲ3ရက်4ရက်လောက်တော့လုံးလိုက်သေးတယ်။လုံးပြီးတော့ငါလည်းသိတာမဟုတ်ပဲတဲ့ဒါကြီးလုံးနေတော့ဟန်ပါဘူးဆိုပြီးတော့အဲ့ဒါကိုပြစ်လိုက်တယ်ဗျာ။ပြစ်လိုက်ပြီးတော့ဘာလုံးမလဲလို့ဆိုတော့ငငယ်တော့ဗတိတခါမှမစိတ်ဘူးတဲ့။အဲခုနဗတိတခါယောနိတော့ဆိုတဲ့ဟာလေးကိုအဲ့အဲ့ရပြန်ငါလောက်ရမလားပေါ့အဲ့ဒီပတိစိတ်တာများငါလောက်ရမလားဆိုတော့ဒါလည်းငငယ်ကကလေးကမသိခဲ့တာဘာဖြစ်လို့လဲဆိုတော့ပတိသင်္ခာယောနိသောမှာယောနိသောတင့်သောအကြောင်းအားဖြင့်ပေါ့အ내ပေးထားတာတရားတို့လည်းအဲ့လိုနဲ့ရခဲ့ဘူးမလားမသိဘူးเนาะတက်ပါဘူးယောနိသောဆိုတဲ့စကားကိုဘာသာပြန်တာတင့်သောအကြောင်းအားဖြင့်ပေါ့တင့်တာဘယ်လိုဟာလို့မတင်တဲ့အကြောင်းကဘယ်လိုဟာမို့လို့အဲတင်တော့အကြောင်းအလျောက်ဒါကိုရှင်းပြရမယ်ဆိုတော့တင်တော့အကြောင်းဆိုတာမသိဘူးအဲ့ကြတော့တော်တဲ့ရောက်တဲ့ခါကျရှင်းရင်းကြည့်တော့ယောနိတော့ကတင်တော့လို့မပါပါဘူးဟာအကြောင်းအလျောက်လို့ဒါပြောမှာဟာယောနိဆိုတဲ့စကားအကြောင်းလို့ပဲအဓိပ္ပာယ်ရှိပါတယ်တင်တဲ့အကြောင်းဖြစ်ဖြစ်မတင်တဲ့အကြောင်းဖြစ်ဖြစ်တကယ်တော့အเจ้าပါပဲသွတ်စားတယ်ဆိုရင်သွတ်စားခြင်းအเจ้าရှိတယ်တင်ကန်းဝတ်တယ်ဆိုရင်တင်ကန်းဝတ်ရခြင်းအเจ้าရှိတယ်အဲ့လိုပဲเจ้าကံကနာသုံးဆောင်ရင်လည်းเจ้าကံကနာသုံးဆောင်ခြင်းအเจ้าရှိတယ်အဲ့ဒီအเจ้าလည်းရောက်ပဲအလို့ရှင်ခြင်းဖို့လိုပါပါအဲ့ယောနိသောအ내အသေးပဲကိုကျွတ်နေပြင်လိုက်တာပေါ့နော်ယောနိသောကိုရှေးခါပေးတာတော့တင့်သောအကြောင်းအဖြစ်လို့ပေးတာဆိုရယ်တင့်တယ်မတင့်တယ်ပါလို့ဒီကြောင်းသုံးတယ်ဆိုလို့ရှိရယ်ဒီကြောင်းသုံးရခြင်းအကြောင်းတော့မသိခြင်းပြီးတော့သုံးဒီသင်္ကန်းဝတ်တယ်ဆိုရင်လည်းဒီသင်္ကန်းဝတ်ရခြင်းအကြောင်းကိုသိခြင်းပြီးတော့သုံးဟောဆိုယောနိသောတင့်သောအကြောင်းအဖြစ်ဗတိသင်္ခာဗတိသင်္ခာယပညာဖြင့်သိခြင်းပြီးရယ်ဒီအကြောင်းလျှောက်ပညာနဲ့သိရမယ်ပြောလာတယ်ဒါနဲ့အဲ့ဒါကိုအ내တကယ်ပေးကြည့်တဲ့ခါကျတော့အာလို့သင်္ကန်းဝတ်တာတွေမှာလည်းစဉ်းကျင်ကြရတယ်အများကြီးရှိတာပါလားလို့ဘာလို့ဆိုတော့တိတ္တပဋိကတာယသင်္ကန်းဝတ်ရခြင်းအကြောင်းဟာအေးကိုကာကွယ်ဖို့အတွက်ဝတ်တာဩနတပဋိကတာယဒီသင်္ကန်းဝတ်တာဟာအပူလဲသွားရင်အပူကာကွယ်ဖို့ရတယ်ဘုရားဒါအကြောင်းပဲပေါ့နော်မှန်ပါပဲအဲ့တော့ဒါတင်းတာတွေမတင်းတာတွေပါထားလို့ပဲပူလဲရပ်သွားရင်ဥဒါကာကွယ်ဖို့အတွက်ကဒီသင်္ခါဝတ္တာအေးတဲ့လေတွေတိုက်နေတဲ့အထက်မှာသွားရင်အေးတဲ့လေတွေကနေငါပြီးတော့သာပြီးတော့အဲပတ်သွားမစိုးလို့ငါနေပြီးတော့ဒါဒီသင်္ခါကိုဝတ်နေရတာအဲ့ဓာတွေကိုတကယ်အရှိတိုက်ဆင်ရင်တော့ဟာဒါစင်ရင်တိုက်တဲ့ဟာတွေပဲလို့အဲ့ဓာမြင်သွားတယ်ဗျာအဲ့ဓာနေပြီးတော့အပြည့်စင်ရင်တော့တောကြောင်နေနေတဲ့ဘုန်းကြီးဆိုတော့လေတောထဲမှာဘာလုံးမှမရှိတာဆိုတဲ့ခါကျတော့ဒီစဉ်ညင်တာကိုမပြအောင်အချိန်နဲ့အမျှခုနလိုပရိလုံးလေးစိတ်ပြီးတော့မဟုတ်ဘူးပရိလည်းမရှိပါဘူးအချိန်နဲ့အမျှစဉ်ညင်
ဒီလင်္ကန်းကိုအခုလိုဝတ်ထားတယ်ဝတ်ထားဒီနေရာတော့ဒါနေမပူတဲ့အတွက်ဒါအေးလေးတွေပါတွေတိုက်ရင်လည်းအေးလေးတွေပါတွေရလူပတ်မသွားအောင်တကယ်လို့ကနေပူတဲ့ထွက်မယ်ဆိုရင်လည်းနေပူတွေပါတွေရှိတယ်အဲ့ဒီအပူတွေကလူကိုချက်ပြီးတော့မသွားအောင်ဩအဲ့လိုဆိုတော့နေပူတဲ့သွားလဲဆင်ကြပါပဲအေးတဲ့နေလဲဆင်ကြပါပဲအဲချင်းတွေပါတွေကြိုက်တယ်ဆိုရင်လည်းမအေးဘူးမပူဘူးပဲထားရှင်ဒီဘာတွေကြိုက်တယ်ဆိုလဲရှင်ဒီဘာတွေကြိုက်တာကိုကာဝယ်ဖို့အတွက်ဝေ့ရပါဘူး။ဟုတ်ဟုတ်ဒီအဝတ်300ဝချင်းရဲ့အကြောင်းနေရာတကယ်မနှဲပါလား။တိတတပဋိကတာယအုံတတပဋိကတာယဒန္တမကတဝါသာသပသရိသပသဟသနာပဋိကတာယဆုံးချက်ရှင်ဒီကြိုက်ပါရှင်ဒီကြိုက်ပါအခြားအကောင်းလောက်နေကိုယ်ကိုတခါတဲ့အဲစိတ်ဟိုတော့ပထုံးနေပါတယ်လည်းပဲခါကြိုက်သွားမှာပေါ့အဲ့လိုမျိုးလို့ကာခွေဖို့ရံအတွက်ဟောဒီသင်္ကန်းဝတ်ထားတယ်။အဲ့ဒီသင်္ကန်းဆင်ကျင်ရမယ့်အချိန်မရှိတာလို့ပြောဖြစ်တော်ရမနေရာဆိုဆင်ကျင်ရမယ့်အချိန်အပြည့်ရှိတယ်ဆိုတော့ဒါယူအပြည့်ဆင်ကျင်ဟောအပြည့်ဆင်ကျင်ရနေပြီးတော့သူကနေပြီးတော့တီလာတွေလည်းဖြစ်တာပေါ့နော်။ဒါဘာရောဟာလို့ပြောနောက်ဆင်ကျင်ပန်းဆင်ကျင်ပန်းများတဲ့ခါကျသူတိုးတက်လာတာဗျာ။ဘယ်လိုတိုးတက်လာလဲလို့ဆိုတော့ပဏ္ဏစည်းတာကိုဆင်ကျင်တဲ့အထက်မထဲ့ပါဘူး။တောင်ဝေးထောက်တာလည်းဆင်ကျင်တဲ့အထက်မထဲ့ပါဘူး။အဘဘီလိုကတောင်ဝေးထောက်တယ်လေ။ဘာဘီလိုကပဏ္ဏစည်းစီးတယ်လေ။တကူလုံတော့မာတိုင်းလုံတော့မာတိုင်းဟာအဲ့လိုပဲကျင်အကြောင်းဘာတော့ဆိုရမလဲ။အဲ့ဒါကိုခါလဲဆင်ကျင်တော့ဆိုအာဒါကလူအသိကိုတော်တော်ကိုတာတက်တက်လာစီတာပဲလို့အဲ့အဲ့ဒါပြောမစင်တော့ပထမတဝါပဲရှိအောင်ပဲ9ဝါရတော့တော့ထွက်တာဆိုလဲဆိုတော့6ဝါမြောက်ထဲမှာပေါ့နော်အဲ့ပထမတဝါရှိသေးတယ်ဟောအဲ့ဒါဖြစ်လာတဲ့ခါကျတော့ဒါကတော့သိတရားကြီးလို့လည်းမထင်ပါဘူးဒါပေမဲ့လို့အဲ့လိုကတော့ဆင်ကျင်ထားတာဆိုတော့လူကတော့ဆင်ကျင်တော့လေးတရားတော့ရှိရှိလာတယ်ဘာဖြစ်ဖြစ်အကြောင်းကတော့ရှိမှာပဲဘာလို့အကြောင်းမရှိဘဲနဲ့လောက်တာဆိုရင်တော့မဟုတ်တာပဲလို့ဆိုရဲအမြင်ကတော့ဖြစ်လာပြီပေါ့နော်အဖြစ်လာတော့အကြောင်းရှိရှိလေးနဲ့ပဲလုပ်တဲ့အလေးထားရှိတယ်။အဲဒီလိုလုပ်တဲ့အလေးထားလေးတွေရှိရရှိနေရင်ကနေပြီးတော့ခုနတော့ဘာမှမရှိတဲ့စိတ်ဓာတ်ကြီးစားလည်းပဲမဲလူမဝင်းလာလူမဝင်းလာတာအဲ့ဘာမှမရှိတာကိုကိုယ်ကနေပြီးတော့စိတ်ကိုလည်းတစ်ခါခါထိုးထားလိုက်တာထိုးထားလိုက်တဲ့အခါကျတော့အဲ့ဘာမှမရှိဘူးလို့ဆိုတဲ့အသည့်ကလည်းပွားချိန်နဲ့အမြသူကသူတိုးတက်ပြီးပွားလာ။ဘာပွားလာလဲဆိုဘာမှမရှိဘူးဆိုမှတော့နာဝတ်နေတဲ့အဝတ်လဲဘယ်လိုရှိတာတော့အတိုင်းချီပင်ကအဝတ်လား။ဖောက်ချီပင်ကအဝတ်လား။တကယ်တော့အဝတ်ဆိုတာဟာချီပင်မဟုတ်ပါဘူး။အဝတ်ပါ။အဲဒါလို့ဆိုငါဝတ်ကလည်းမရှိပါလား။ငါနေနေတဲ့ဆောက်ဦးလေးဖြစ်တဲ့ထလက်တဲလေးရောရှိလား။အဒီတဲလည်းအရှိမဟုတ်ပါဘူးဟာဒေရွက်တရားလည်းဒေရွက်ပါပဲတိုင်ကလည်းတိုင်ပါပဲတန်းကလည်းတန်းပါပဲအဲပြောစွတော့သမုဒိဒိသာကိုအစိတ်ပိုင်းတင်ပြန်ပြန်ပြီးဖြတ်တဲ့အခါဒီသမုဒိဒိသာတွေလည်းအရှိမဟုတ်တော့ဖြစ်လာပြောမစင်တော့ဒီကနေ့တရားသမားတွေပြောကြတဲ့ဆိုင်ပြောဝင်သွားတော့ဝင်သွားရင်လည်းအဲ့ဒါလည်းပွားတယ်ခုနဒီသီလကလည်းပွားတယ်အဲ့လိုပွားတဲ့အခါကျတော့ဒီလပွားတဲ့အခါကျတော့ဒီခုနမရှိတာတွေကနှစ်လက်မသွားဘူးဘာလို့လဲဆိုတော့ဒီလပွားတာရှိနေလို့မလို့ဒီဘာဝနာပွားတာတွေကနှစ်မသွားဘူးလို့ဆိုတော့အဲ့နှစ်ခုကရုပ်စီမှာဝင်စည်းနေစည်းနေတော့ဘာဖြစ်တယ်လဲလို့ဆိုရင်တော့အဲဒီဘာမှမရှိဘူးလို့ဆိုတဲ့အရာဟာတကယ်တော့အများကြီးပဲဟာလို့အကုန်လုံးဘာမှမရှိတာပဲလို့အဲ့တော့ကြောင့်ဒီသုက္ကသွားတယ်သုက္ကသွားတော့မျက်ရိပ်နေတဲ့လူတွေတွေ့တယ်ဒါကိုလည်းတောင်သူရဲ့သားသမီးပဲမျက်ရိပ်တာမြင်မှုတာပေါ့ရထွန်းနေတဲ့လူတွေလည်းတွေ့တယ်တစ်ခါတစ်ခါမှပေါ်တာဘာဖြစ်လဲရထွန်းနေတာဘာတိပဲလဲဟာလို့ဒီမြင့်ကြီးကိုသူ့ကြောင့်ညှောက်နေတာပေါ့ဒီမျက်တည်းဟာဘာမှဟုတ်တာလည်းမဟုတ်ဘဲနဲ့စိုက်ပြုတ်ထားလည်းမဟုတ်ဘဲနဲ့ဘာလို့လဲကိုကနေရိပ်နေရတယ်လဲဟာอ๋อไอ้หลุမျိုးหลุเมฆคนเนี่ยเมฆๆล่ะอธิบดีไม่ชีวุบ่เปียอธิบดีไม่ชีวุหลุสระกะจะกู้ๆๆแล้วตะคาเปียเมฆอีเมฆอ่ะแหละกู้
ခွက်ကြီးတစ်လုံးကိုလွယ်ပြီးရွာထဲသွားတယ်မင်းကဘာတိတ်ပဲရှိအေးဟာဘာလဲဘာတိတ်ရရှိလဲအဲ့လိုကတော့ဖြစ်ဖြစ်သွားတာပေါ့နော်ဖြစ်ဖြစ်သွားတဲ့အခါကျတော့ပြောမစင်တော့အဲ့လိုကနေပြီးတော့အတိတ်ပဲညာရှောက်ရှာလိုက်ရတယ်ပြီးတော့အရင်တော့ဆိုရင်တစီကိုကြောက်တတ်တယ်တစီလဲတကယ်ငါကြောက်အောင်ပါလားဟောဖြစ်လာပြီတစီကိုဆင်းကျင်ပြီငါကြောက်အောင်ပါလားကြောက်အောင်ပါဆိုရင်သူငါလာ6ဆန်းပါအဲ6ဆန်းပါဆိုငါကြောက်အောင်လာပြီသူမ6နိုင်ဘူးဆိုရင်လေသူရှိတဲ့နေရာဘယ်နေရာတဲ့လေအဲ့နေရာငါသွားရင်ငါ6ပါလားကဲ6ဆန်းပါဟောဆိုရင်တစီကိုရှေးခါတော့တွေးတောင်သိမ့်မတွေးဘူးတစီ6တာအကြောင်းနေကိုတွေးလိုက်ရင်ငါပြန်ဖြောက်လို့ရကြင်မှရပါဗျတယောက်တည်းနေရတာဆိုတော့အာတော်တော်ဒုက္ခရောက်လိမ့်မယ်ဆိုတော့တစီ6တာအကြောင်းတော့တွေးရောက်တော့တွေးတောင်မတွေးဘူးအခုကျတော့တစီ6တာမတွေးဘူးနော်တစီကြီးကိုတွေးကျင်နေတာတွေးကျင်နေတယ်ဆိုတာဘာဖြစ်လို့လဲဆိုရင်သူတကယ်ရှိတာမဟုတ်ဘူးလို့ဆိုတာဟာမြင်လာရအနေပြီးတော့ဟာတစီဆိုတာတကယ်ရှိတာမဟုတ်ပါဘူးကာတဲ့အဲ့လိုမြင်သွားသလိုတစီကတော့ကြောက်စရာပစ္စည်းရှိတယ်ဒါပြီးကြိုက်စရာပစ္စည်းကဟောလို့ပြောကြိုက်စရာပစ္စည်းလဲကျတော့လဲအလူငယ်ဘာဝဆိုရင်ကြိုက်တတ်ကြိုက်ချင်တာပေါ့နော်အဲကြိုက်တတ်တယ်ကြိုက်ချင်တယ်လို့ဆိုရကြသူလည်းကြိုက်ဖို့ရှိရလားလို့တခါပြန်ပြီးတော့ဆင်ကျင်ပြန်တော့သူလည်းတကယ်ကြတော့အရှိတယ်မဟုတ်ပါဘူးပေါ့အရှိတယ်မဟုတ်ဘဲနဲ့ကိုကနေပြီးအရှိကြီးလှုပ်ထားလို့ကို့အနေနဲ့ဒါကောင်မလေးဟဒါတခါကောင်မကြီးဟစမ်းကြည့်ပြန်ဒီလိုမျိုးလို့သိနေတာပါလို့မဟုတ်ပါဘူးတဲ့ဆိုတော့အဲကြိုက်တတ်တာလည်းပဲကိုစရာနေပြီးတော့ခက်ခွာခွာဖြစ်သွားပြီကြောက်တတ်တာလည်းခက်ခွာခွာဖြစ်သွားပြီအဲ့ဒါကြားလာတဲ့ခါကျတော့ဟောအဲ့ဒါကတကယ်မရှိပါလားလို့အဲ့လိုဖြစ်သွားတဲ့ခါကျတော့လူကဘာဝင်လာကြလဲလို့ဆိုတဲ့ခါကျတော့အင်းငါကြိုက်စရာလည်းမရှိကြောက်စရာလည်းမရှိတော့ဘူးဆိုရင်တော့ငါလွတ်မြတ်လွတ်လပ်သွားတာလေလားမင်းဘာလွတ်လပ်လို့ငါကြောက်စရာကြီးရလဲဘလွတ်လပ်ရင်ကြောက်တရားပါဗျာလို့ကြိုက်စရာလည်းပဲမလွတ်လပ်ဘူးဆိုရင်ကြိုက်နေရမှာလို့အခုကျတော့ကြိုက်စရာလည်းငါ့ကိုလာမဆွဲတော့ဘူးကြောက်စရာလည်းငါ့ကိုမတွန်းတော့ဘူးလို့ဆိုတဲ့ကြာငါတော့အေးချမ်းနေတာဆိုတော့လွတ်လပ်တာပေါ့လို့ဟာဒါလို့ဆိုရင်ဒါတရားရတာဖြစ်မှာပါတဲ့ဟောဒါလည်းတဏီတည်းနဲ့တော့မဟုတ်ဘူးလာရင်ချီပြီးတော့တရားရတာဖြစ်မှာပါလို့ဆိုတော့အေးလို့ငါတရားရနေတာများလားဘာဖြစ်လို့မင်းတရားရနေတာထင်တာလဲလို့ဆိုတော့ဘယ်လိုပြရလဲတဲ့ကဘုန်းကြီးတွေလည်းပဲကြောက်စရာလဲမကြောက်တတ်တော့ဘူးကြိုက်စရာလဲမကြိုက်တတ်တော့ဘူးဆိုရင်သူတို့ကတော့ဘာကြောင့်မကြောက်တတ်တာလဲမကြိုက်တတ်တာလဲဆိုရင်တရားရလို့မကြောက်တတ်တာမကြိုက်တတ်တာပေါ့လို့ဒါလို့ဆိုရင်အဲ့ဒီတော့ဘုန်းကြီးတွေလည်းငါနဲ့ကလည်းဒီမကြိုက်တတ်တာမကြောက်တတ်တာချင်းကတော့အတူနေပါဗျာအတူနေပါဆိုငါလည်းတရားရတယ်လို့ပေါ့အဲဘယ်တရားရတယ်လို့ထင်လို့ကြိုက်ပါမလားလို့ကိုယ့်ကိုတစ်ခါပြန်ပြီးတော့စောတာဗျာဟုတ်လို့ရုပ်တီလာနေပြန်ပြီးတော့သူ့စောတာနေတဲ့သဘောလို့ပြောရမှာပေါ့ဗျာเนาะဘာဖြစ်လို့မင်းကတရားရတာမဟုတ်ဘူးလို့ဒါကိုလှုပ်ချင်တယ်လဲလို့ကိုယ့်ကိုပြန်မေးတဲ့အခါကျမင်းဘာလှုပ်လို့မင်းတရားရတာလဲဘာမှမင်းအတိအနေနဲ့လှုပ်တာမှမဟုတ်ဘဲနဲ့မင်းဘယ်လိုလုပ်ပြီးတရားရမှာလို့ဒီအတိကိုပွားရင်သာတရားရတယ်လို့ဆိုပြီးတော့တရားဆိုတာပွားရတဲ့ဟာလှုပ်ရတဲ့ဟာလို့ပြောတယ်ခုမင်းဘာလှုပ်တယ်လဲဟာငါလည်းဘာလှုပ်ဘူးလို့ဘာမလို့ဖဲနဲ့အဲငါတရားရတယ်လို့ထင်တယ်တရားကဘာမှမဟုတ်ဘူးဘာမလို့လဲရတာပဲလို့အဓိပ္ပာယ်တော့ရောက်သွားလိမ့်မယ်အဲ့တော့ငါဟာတရားရတာလည်းဟုတ်မထင်ပါဘူးအဲတရားမရဘူးဆိုတာလည်းဟုတ်မထင်ပါဘူးတဲ့ဟောတရားမရဘူးနဲ့တရားရတယ်ဒါကိုတယောက်ထဲတဲ့ဘာလို့ဖြစ်အညင်းပွားတယ်ပြီအဲအဲ့လိုဖြစ်တဲ့အတွက်ဟာဒါတော့မဖြစ်ဘူးလို့အဲတရားရတယ်လို့ထင်တာတော့ဖြောက်ကူဖြောက်ပါလားခင်ဗျာလားဖြောက်လို့ကလည်းမရဘူးကိုယ်ကဖြစ်နေတာဆိုတဲ့ဆန်ကြတော့ဟုတ်လို့ဆိုတော့ဘာမှမရှိတာကြီးကိုမြင်တဲ့အခါကျတော့ဘာမှမရှိတာလည်းတကယ်တော့အခုကြောက်တင်မို့လို့ကြောက်ပန်းတော့အဓိကပြောတာဘာမှမရှိတာကိုပြောတာဗျာနော်မှန်ပါဘာမှမရှိတာကိုပြောတာဆိုတဲ့ဆန်ကြတော့အာအဲ့တော့လည်းကြောက်တင်မို့တွေလည်းမရောက်သေးပါဘူးကြောက်ပန်းလည်းမရောက်သေးပါဘူးဗျာနော်အဲ့လိုဆိုတော့အဲ့တော့တရားရတယ်လို့လည်းထင်ကျင်တာဗျာထင်ကျင်ရင်းကနေပြီးတော့ခုနကဒီကိုယ့်ရဲ့ဒီစာရေးဝေးနေရေးဆင်ကျင်ရတဲ့ဟာမျိုးလို့လည်း
ဘာမှဆင်းရဲတာလည်းမရှိတာဆိုတဲ့ကြံတရားကိုအာထုတ်တာမရှိဘူးဗျာတရားအာထုတ်တာမရှိပဲနဲ့အဲ့တရားရနေတယ်လို့မင်းထင်တာမဟုတ်ပါဘူးလို့လည်းကန့်ကွက်တယ်အတားတူငြိမ်းချနေတာဆိုတော့ဒါတရားရတာဟုတ်တယ်လို့လည်းကိုယ့်ကိုလက်ခံတယ်အဲ့ဒါနေပြီးတော့ကဲမဖြစ်ဘူးဗျာလို့အဲ့ဒါအတွက်ကလည်းဖြေလို့ကလည်းမရတော့ဘူးဆိုတဲ့ကြံမင်းဘာမှမလုပ်ခွင့်နဲ့ရတာဆိုရင်တော့ပိဿံကိုဘာလုံးဝလုတာမဟုတ်ဘဲနဲ့ပိဿံနေရနေတယ်ဆိုတဲ့ဟာမျိုးလို့အဲ့ဒီရတဲ့ပိဿံဟာကိုလုံးလို့ရတာမဟုတ်တဲ့အတွက်ကိုလုံးအားမဟုတ်ဘူးကိုလုံးအားမဟုတ်တဲ့အတွက်အဲ့ဒီပိဿံဟာဒါဗလက်ပန်းကြီးပဲလို့တကယ်ကိုဒါတော့ရတဲ့ပိဿံမဟုတ်ဘူးလို့အခုလဲငါတရားလည်းပဲဗလက်ပန်းကြီးလို့ပါပဲလို့တော့ရတဲ့ဟာမဟုတ်ဘူးလို့ပြောရမယ်အဲ့လိုမျိုးလို့ကိုကတရားမဟုတ်ဘူးကလည်းလုံပြန်တရားဟုတ်တယ်လို့ကလည်းပဲတခါလေရပြန်နေဆိုတဲ့အခါကျတော့ကဲဒီတိုင်းတိုင်းနေနေလို့မဖြစ်ဘူးဆိုပြီးဘာလို့ရမလဲလို့ဆိုတော့မင်းကိုမင်းတရားရတယ်လို့ထင်နေတယ်ဆိုရင်မင်းလိုမကခါတဲ့တအားအထုတ်နေကြတဲ့ဘုန်းကြီးတွေဗမာပြည်မှာရှိတယ်လို့အဲ့ဒီဘုန်းကြီးတွေဆိုရပါပဲလို့တရားလို့ကဲမင်းအဲ့ဒီဘုန်းကြီးတွေရတဲ့တရားတွေကိုမင်းသွားတာသူတို့ရတဲ့တရားတဲ့မင်းရတဲ့တရားတူသလားမတူသလားတွေကိုကြည့်မင်းကဂေတိကာတိဖြစ်နေသလားသူတို့ကပဲဂေတိကာတိဖြစ်နေသလားဆိုတာဒါသိရမှာပေါ့ဆိုတော့အဲ့လိုမျိုးလိုစိတ်ကူးပေါက်ပြီးကြလားတောချောင်းနေထလာခဲ့တော့ထလာခဲ့ပြီးတော့အဲ့ခေါင်ကြတဲ့တရားရိပ်သာတွေရဲ့ဒါနေရာတွေကိုတွားပြီးကြလားသူတို့တွေ့ပြီလို့ဆိုတော့ဒါပြီးတော့ဒီလာတာအရှင်ဘုရားတို့ရတဲ့တရားကိုနားကြားခြင်းလို့လာတာပါဗျာဒီတော့တရားထုတ်ဖို့လာတာမဟုတ်ပါဘူးဗျာဒီတော့တရားပေးမနေပါနဲ့ဗျာဒီတော့လည်းအမထုတ်ပါဘူးအဲ့တော့အရှင်မြတ်ကရတဲ့တရားပဲဒီတော့နာပါပါဟာတရားရတယ်ဆိုတော့တရားအထုတ်ဝင်ရတာကွာမင်းအဲငါတို့ကအထုတ်ဆရာဝယ်မင်းပေးရမှာလေအာအထုတ်ဆရာတော့ဒီတော့မပေးနဲ့ဗျာရုပ်ကလည်းညင်းတာပါဗျာမှန်ပါဗျာညင်းတဲ့အခါကျတော့အဲသူတို့ရတဲ့တရားပြောကြရတာပေါ့ဗျာသူတို့ရတဲ့တရားဆိုတာလည်းပဲပြောမစင်တော့တိတ်လုံးစီပတ်စီကြီးအဖြစ်နဲ့ပြောစရာလည်းသိရှိတာပေါ့ဘုရားဗျာအဲ့မှာကြောက်တင်းမောကိုရောက်တယ်အဲရင်မုခုလည်းရောက်တယ်အဲနောက်တစ်ခါရင်လည်းရောက်တယ်မဟာစီးစီလည်းရောက်တယ်မဟာစီးစီကတော့တော်တော်စောစောကကုသငယ်ချင်းတွေလည်းရှိတာဖြစ်တဲ့အတွက်ရောက်တယ်လို့ပြောရမှာပေါ့အကုန်လျှောက်ရောက်တယ်ဆိုဆိုလျှောက်ရောက်တဲ့ခါကျသူတို့ရောက်တာလေးတွေလည်းတစ်မျိုးစီတစ်မျိုးစီတစ်မျိုးစီတော့ဖြစ်တယ်ပေါ့တော့เออเตี่ยวตะမျိုးนี่ยะเลยว่ะล่ะฮะล่ะตรุอัธุจาระเลยล่ะตรุอัธุจาระจริงไม่ดูเลยตรุยောက်จาระจริงอ่ะดูฮะเลยเอ๊ะดูผีเย็นอ่ะนี่มาฐานี่โหเวผันในขาจารอเอ๊ะตรุยะได้หานี่สรตรุยะราเนี่ยตรุหลุดตาเนี่ยเบลุเสร็จสัตว์เนี่ยสรเอ๊ะงายะราไม่รู้หรอกงาแล้วเป็นเสร็จสัตว์ตะผู้บ่รู้แก่ท้าว่าเหรอเปล่าดิออกเปียพุ่งจี้ดิป่าเลยเปล่าเนาะအဲ့လိုမျိုးလို့တရားရကြတယ်လို့ပြောတာတားတာတွေမှာပေါ့နော်ဟုတ်ပြဘုန်းကြီးတစ်ပါးဆိုလို့ရှိရင်သူเจ้าမယ်ဓမ္မယုံကြီးဆောက်ထားတယ်အဲ့ဓမ္မယုံကြီးကဘာဓမ္မယုံလဲလို့ဆိုတဲ့အခါကျတော့အရိယဘိသိက်တွေရန်တာတို့ရဲ့ဘိသိက်တော်တဲ့ဟာတွေဗျာဟုတ်တယ်သူကတင်ပြီးတော့အဒီလူရန်တာဖြစ်ပြီဆိုပြီးတော့ဘိသိက်တော်နာကိုအာ35ရောက်တော့ရှိပြီးသားလို့ပြောကြလို့ခါရဲဟောင်းကြီးတွေတဲ့ဟိုဝရယခရဲမပဲထိုင်ကုန်ကြီးတွေကလည်းကောင်းစားတဲ့အဲဘုန်းကြီး၅ပါးစာလောက်ခါထိုင်ကုန်ကြီး၅ခုလောက်လည်းရှိတယ်နောက်ပိုင်းကြတဲ့ခါကျတိလာကြတာခါကျမဟုတ်ပါဘူးအဲ့ဘုန်းကြီးလည်းနောက်ပိုင်းကြတိလာကြတယ်ဆိုတော့တတမမရုပ်တို့ဘင်းကုန်းကိုရောက်လာတဲ့တိလာရှင်တယောက်ပါသူ့မှာအဲ့ဒါတွေအကုန်လုံးရှိတယ်အဲ့လက်ပတ်တွေသူ့ဘေးဒီသွန်းထားတယ်ရာနာဘေးဒီသွန်းထားတယ်လက်မှတ်ရှိတယ်တိုင်းပဲသူလည်းပဲဒီမှာတော့ဖောက်ပြန်နေတာပဲဖောက်ပြန်နေတာလေကျွတ်ရဲ့မိတ်ဆွေတင်ကဖုန်းကြီးပေါ့နော်မိတ်ဆွေတင်ကဖုန်းကြီးနဲ့ဖောက်ပြန်နေတာပဲလို့ဆိုတဲ့အခါကျတော့ဟာဘယ်နဲ့ရတာဖြစ်ဒီလိုဖောက်ပြန်ရတဲ့လားပေါ့အဲနောက်ကြတဲ့အခါကျတော့သူလည်းပဲလူထက်သွားပြီးတော့ယောက်ျားရှိပြီးသားမိဘအဲမိဘရှိပြီးသားယောက်ျားတယောက်တည်းကိုပဲသူလည်းညားသွားတော့ပါပဲဗျာတော့ယောက်ကလာတဲ့မှာပဲညားသွားတယ်လို့သိရပါတယ်ဗျာအဲ့တော့သူလိုတာတော့မဟုတ်တာတော့သိကြတယ်လို့သူတို့ဒီရဏဖြစ်နေဗိသိက်တော့ပြီမဲ့အဲ့ဗိသိက်တိုင်းမဟုတ်တာတော့သိကြတယ်ပေါ့ဗျာ
နောက်သခိုင်းဆုံရောက်တဲ့အခါသခိုင်းဗရကမဆရာတော်တို့စီရောက်တဲ့အခါပါဗရကမဆရာတော်စီကိုအဲ့ဒီယဟန်ကိုရန်နဲ့ရန်ခံပေးထားတဲ့တကားနေပြီးတော့ဗရကမဆရာတော်လည်းကြီးညိုတာဆိုတော့ဗရကမဆရာတော်စီကိုအဲ့ဒီယဟန်ကိုခေါ်လာခဲ့တူပြီးတော့ယဟန်ပါဗျာသူ့ကိုအရှင်မယားစီကိုအပ်ပြဆိုဗျာဒါသူဟာတော့ဖြစ်ဘာတွေဘာတွေလှုပ်လာခဲ့တယ်သူကအဲ့ဒီကနေပြီးတော့ရန်တာပိတ်သိတော့ပါအသွန်ခံထားပြီးရဲ့သူဖြစ်ပါတယ်နဲ့ဆိုမျိုးလို့ချောက်ထားတာပေါ့ဗျာဟုတ်ပါဘူးချောက်ထားတော့အဲ့ဗရကဘဆရာတော်ရဲ့အရှိဗရကဘဆရာတော်ကြီးကသူကျုပ်တို့နဲ့လည်းမတွေ့ဘူးဗျာဂူထဲမှာပဲနေနေတာအဲကျုပ်တို့တွေ့ပြရစီလို့ပြောလည်းပဲသူကမရဘူးပေါ့ဗျာအဲသူ့ရဲ့ဂူအဝါနားမှာတော့ကျောင်းတစ်ခုရှိတယ်အဲ့ဒီကျောင်းမှာတော့သူ့ကိုစောင့်ရှောက်ပေးနေရတဲ့ဘုန်းကြီးနဲ့အတူတူအိပ်ရတာပေါ့ကျုပ်ကလည်းအဲ့မှာသွားတွေ့ရတယ်အဲ့ဒီအကြောင်းအရာကိုပြောပြတဲ့ခါမှာအဲ့ဒီဘုန်းကြီးကဘယ်လိုပြောလဲဆိုတော့ဟာမင်းကိုယ်တော်ကလူတော်ရတာအဘိဓိသောခံရပြီနေငါတို့ကပါဘာဘာဘာအဲ့လိုမျိုးလို့ရောက်သေးတာမဟုတ်တာဆိုတော့မင်းကရတူတရားလည်းပဲဒါဖို့ရအတွက်မင်းသူ့မတို့စီအပ်နေလို့လဲအပူပဲပေါ်ဟာပြန်စားခေါ်သွားပါဆိုပြီးတော့ပြန်ထုတ်လဲရတယ်လို့သိရတာပေါ့ဗျာတော့အဲ့တော့ဆိုလိုတာကတော့ဖြစ်အဲ့ဒီနေရာတွေလည်းအဟုတ်မဟုတ်တဲ့ဟာတွေလို့ပြောကြသော်ဗျာတော့ဟုတ်ပါတယ်အဲအဲ့ဒီကြောက်တဲ့ဆိုလို့ရှင်မဟာစီဆရာတော်ကြီးကိုပဲညာလီကားဆိုရယ်ဒါလည်းသုံးလုံးလောက်ထူတဲ့စာအုပ်ကြီးနဲ့ခါဝေးပါထားတာဗျာနော်ဝေးပါနိုင်တဲ့စာဆရာတော်ကြီးပဲပေါ့နော်ပြီးတော့လည်းဟုတ်လည်းမဟုတ်ဘူးလို့သူပြောကြတယ်နော်အဲ့ဆရာတော်အကြောင်းရောက်တဲ့ခါကျတရားပြပါအောင်ဆိုရယ်ရှင်များတို့ရတဲ့တရားပြပါအောင်လို့ဆိုတဲ့ခါကျတော့လည်းပြတာပဲသူကလည်းတော့ပြတဲ့အခါကျတော့ဘာမှမရှိတာစီရအောင်ပြတာပါဖျောက်တယ်လေးထွက်တာအေးဖျောက်တယ်ကိုအများနဲ့ကြည့်နေတက်တော့ကိုမခတ်နဲ့ကြည့်နေအဲကြည့်နေရင်လည်းခါတယ်မျက်စိအောက်ကတူရောဖျောက်တယ်ပျောက်သွားတာအာဖျောက်တယ်ပျောက်သွားဆိုတာဒါကတော့မျက်စိကပဲဖြစ်မှာပါဟောတကယ်တရားတော့ဟုတ်မှာဟုတ်ပါဘူးတဲ့ဖြစ်တာပေါ့နော်အဲသူပြပြီးတဲ့ခါကျကျုပ်ကလည်းပြန်ပြောတယ်ရှင်ပြအဲ့ဒါဆိုရင်တော့တရားရတာပါဟုတ်ပါမလားလို့တော့ပြန်ပြောတာပေါ့နော်အဲ့လောက်ပဲပြန်ပြောခွင့်ရှိပါတယ်ကျုပ်တို့ကလည်းအဘာဖြစ်လို့တော့ဟာလဲဒီတော့ရကိုထွေးအဖြစ်ပြက်တစ်ခုတည်းပြောပဲဆိုရင်ဒီတော့စာတင်သားဘဝတော့ဟာလို့ဒီတော့စာဖတ်ရတာလည်းတောတော့ဆိုတော့တောသားဆိုတော့မရှိတာဆိုတဲ့ခါကျတော့လို့ပြောရောက်တဲ့ခါကျတော့ကိုယ်တဲ့ငယ်တဲ့ကိုရင်လေးတွေကတော့ကိုယ်တဲ့လဲဝဲနေကြသေးတယ်ဗျာလို့တရင်စားရကြတယ်လေသူတော့ဖတ်ထားတာဆိုတော့ကိုယ့်အဖြစ်အာနေဘာမှမသိဘူးအဲငါတော့စာရီဖတ်ပါပဲခွာနေဆိုတဲ့ခါကျတော့အဲ့စာဖတ်တာကိုလည်းပဲကိုယ့်ဆရာကမှတားတယ်တားလဲခိုးဖတ်တာပဲဘာလို့ကိုယ်ကအာနေတာဆိုတော့ဘာပဲနေမှာမရဘူးဆိုတော့ခိုးဖတ်တဲ့အဲ့ဆရာလုပ်တဲ့သူကဘာလုပ်တော့ဖြစ်တော့ဘယ်ကစကားနားထောင်ပါငါနဲ့ဒူနေတယ်မင်းကစကားပြောမယ်လည်းပဲမှတ်ထားတယ်။ဘယ်အိယာထကလေးကည9နာရီအထိအိဆိုင်တစ်ခုမှမဖတ်နဲ့။သူပြောတာ။ဟာလို့အဲ့လိုဆိုရင်တော့ဒီမင်းအိဆိုင်ကိုဖတ်ဖို့လာတာမဟုတ်ဘူးတဲ့စာတင်ဖို့လာတာတဲ့။အဲ့လိုဆိုလဲလိုက်တာတာပေါ့ဗျာဓမ္မဖျားဆိုတော့အဲ9နာရီထိုးပြီးနေတဲ့တပြိုင်နဲ့အိဆိုင်ကိုဒီဖတ်တာကျော်လဲ။မနေ့လင်းကနေအထိဖတ်တာပဲဗျာ။မီးခွက်ကလေးရေးသေးသေးလေးဘာမှတိတ်လင်းတာလည်းမဟုတ်ဘူးဖျောက်တယ်လောက်ကိုမလင်းဘူးပေါ့အဲ့ဒါဖတ်တာဖိုင်ဖိုင်ဖိုင်နဲ့တနေ့လည်းမဟုတ်ရက်တရများလာတဲ့ခါကျတော့ဖတ်တာများလာတဲ့ခါကျတော့မလီခါတဲ့သားဟုတ်ကိုမမြင်တော့ဘူးညာဟာဘယ်တရားဟာခါတဲ့သားဟုတ်ကိုဖတ်နေရတယ်ဒီသားဟုတ်ကိုကမမြင်တော့ပါလားအဲ့ဒီမျက်စိမိတ်မိတ်ပြီးကလာဟိုဘက်လှဲ့ပေါ့ခဏပဲနေလိုက်နေလိုက်ပြီဖတ်ရင်ခမင်းပြန်ရအောင်အမြင်တဲ့အခါကျတော့အဲ့လိုတဏှာကြီးလောက်တစ်ခါဖတ်ပြီးသွားပြီဆိုရင်ပြန်ပြီးတော့တစ်ခါမမြင်ပြန်တော့အဲ့ဒါဆိုရင်တော့ရေလေးနည်းနည်းမျက်စိနဲ့ခတ်ပြီးတစ်ခါလာခဏနားလိုက်အိဇာဥဖတ်ခပြန်မြင်ပြန်အောင်ဟောဒါလို့ဆိုတော့ဓာတ်ကိုဓာတ်ကိုကမျက်စိရလည်းပဲမဟုတ်ပါဘူးဘောတော့အဲအဲ့လိုမျိုးလို့တပြီးတော့တွေ့ဘူးတဲ့အတွေ့အကြုံတော့ရှိတယ်ဗျာလို့ပြောတဲ့ခါကျအေးပေါ့ကွာတဲ့မင်းကလည်းမင်းအတွေ့အကြုံနဲ့ပဲပေါ့အဲ့လိုပဲပြောတယ်ကနော်အဲ့လိုဆိုတော့လေကျုပ်လည်းသူ့ရဲ့တရားရတဲ့အတွေ့အကြုံတော့ဩလို့ဒီလိုနဲ့လားလို့ဒီလိုပဲသိကြရတာပေါ့ဗျာတော့အဲ့လိုဆိုတော့သူတို့ဟာလည်းဘာမှမဝေးပါဘူ
အဲအဲ့လိုမွေပန်တဲ့အခါကျတော့ကဲပြားလို့သူတို့ကတော့ဖြင့်တယောက်တစ်မျိုးစီပဲလို့ကဖြစ်ကြတာတွေကလို့တယောက်တစ်မျိုးစီရတယ်ဆိုပြီးသူတို့ပြောတဲ့ဟာတွေကဟုတ်ပါဗလားလို့ဆိုတာနောက်တော်တော်ကြီးဘာဖြစ်တော့သူတို့တော့ငါသူတို့လှုပ်တာပါငါလှုပ်တာမဟုတ်တော့သူတို့လှုပ်တာမဟုတ်တော့သူတို့လှုပ်တာငါလှုပ်တာမဟုတ်တော့သူတို့ဝေဘာမျိုးလဲလွယ်ဦးဟာလို့မင်းရတာဟောတာမင်းဝေဘာလို့ဆိုပြီးတော့ဓာတ်ကြုံလဲတော်ချောင်းပြန်လာခဲ့ပြန်လာခဲ့ပြီးမင်းရတာဟောတာမင်းဝေဘာလို့ဆိုတဲ့အခါကျတော့ငါဘာလှုပ်မင်းလှုပ်တာဟောတာမင်းဝေဘာမင်းဘာလှုပ်လို့ဒီအဖြစ်ကိုရောက်တာလဲမင်းဘာလှုပ်လို့ဒီအဖြစ်ကိုရောက်တာလဲလို့ဆိုတဲ့အခါကျတော့ဘာမှမရှိတာငါအခုဘာမှမရှိတာကိုသိတာအေးဘာမှရှိတာတိတဲ့အဖြစ်ကမင်းဘာလုပ်လို့လဲအေးတကယ်ကျတော့ငါစိတ်ကိုကြည့်တဲ့အခါမှာငါစိတ်ကဘာမှမရှိရစီလဲရပ်သွားတယ်လို့ဆိုတာတွေ့လို့ဘူးလို့ငါအဲ့ဒါကိုလုပ်တာလို့ဘာလို့ဆိုတော့ငါဘာမှမရှိတာကိုကြည့်တဲ့အတွက်ဘာမှမရှိတာတိတဲ့အတိကငါရလာတာပေါ့တဲ့အဲ့ဒါဖြစ်သွားတာပေါ့ဗျာအဲ့ဒါဖြစ်သွားတော့ကိုလုပ်တာကိုကိုကြည့်လိုက်တဲ့အခါကျငါဘာမှမရှိတာကိုကြည့်တာအဲဘာမှမရှိတာကိုကြည့်လို့ရပါလားဟာပေါ့တိတယ်တိတယ်ဆိုတာဟာအာယုရှိမှတိလို့ရတာဘာမှမရှိတဲ့အာယုဆိုတာကြီးဟာအာယုကမရှိတာကြီးလို့ဆိုရခကြဘင်းတိလို့လည်းရပါမလားပေါ့အေးငါတော့တိတယ်ပဲဗျာလို့ဘာမှမရှိတာကြီးကိုတိတယ်ပဲလို့ကဲဒီလိုဆိုရင်ဒါပဲလို့လဲပေါ့အဲ့ဒါကနေပြီးတော့အထက်ထက်စိတ်ဖြာပြီးတော့ကြည့်တဲ့အခါကျတော့ကိုယ်လည်းပဲပရိယကတည်ထားတာတည်းဆိုတော့ပရိယထဲကတိတယ်အတိတယ်ကိုလိုပြတိုက်ယူကြလာလို့တဲ့ခါမှာအော်လို့ဘာမှမရှိတဲ့အာယုဆိုတာဘာမှမရှိဘူးမဟုတ်ဘူးလို့အဲ့ဘာမှမရှိတယ်ဆိုတဲ့အာယုရှိတယ်အဲ့ဘာမှမရှိဘူးဆိုတဲ့အာယုကဘာလဲဟာအဲ့ဒီမှာဘာမှမရှိဘူးဆိုတော့လာပြင်းပေါ့ဟာလာပြင်းဆိုတာဘာတော့ပေါ့အာလာပြင်းဆိုတာအာကာသပေါ့လုံရနေမှာဟာအာကာသဆိုတာဘာတော့ဟာဟုတ်ဘူးပေါ့ဗျာအာကာသကြီးရှိအာလို့ဒါပေမဲ့မိုးပေါ်မှာရှိတာမဟုတ်ဘူးဟာလို့တကယ်တော့ဒီသားမှာလည်းအာကာသရှိတာပဲလို့ဟောဒီဘုံကိုဒီသားချထားရတယ်ဒီဘုံကိုဖယ်လိုက်ဒီဘုံနေရာလေးကတော့ရှိနေမှာပဲဟုတ်ပါဘူးဩအဲ့လိုဆိုတော့ငါအာကာသမြင်တာပဲအာယုကအာကာသဖြစ်ရဲ့စိတ်ကလည်းပဲသိတဲ့စိတ်ကလည်းအာကာသစိတ်ပဲ။အိုးအာကာသစိတ်ပဲလို့ပြောတော့ကာအာကာသတိသာယေနစိတ်လားလို့။ဟောလို့ရော။လို့တဲ့အခါကျတော့အေးအဲ့ဒါတကယ်အာကာသတိသာယေနစိတ်ပေါ်တဲ့ဖြစ်လာတဲ့အခါကျတော့တွားပြီဟာလို့။ဒါကတရားမဟုတ်ဘူးလို့ခုသိရပြီလို့။ဘာဖြစ်လို့လို့လို့ဆိုလို့ချင်းတော့ဒါလောကီစိတ်။လောကီစိတ်ကတရားမဟုတ်ဘူးလို့။အဲ့ဒီလောကီစိတ်ကတူတော့လောကီစိတ်တွေကိုတတ်လို့လောကီစိတ်တွေဟာလွန်မြောက်သွားတဲ့ဟာကြပါတရားအဲ့လောကီစိတ်တွေကိုတတ်တဲ့စိတ်တရားလောကုတ္တရာတရားလို့အခုဟာလောကီစိတ်ကိုကပွားနေတာကြီးဖြစ်တဲ့ခါကျငါလောကုတ္တရာမဟုတ်ဘူးဩအဲ့လိုမျိုးလို့ဖြစ်သွားတဲ့ခါကျအဲ့လိုမျိုးလို့ဖြစ်တာသိရတော့ဝန်းနေတာရောဝါသတာရောနှစ်ခုဖြစ်တယ်ဝန်းသာတာကဘာဖြစ်လို့လဲလို့ထင်တာဘယ်သူမှအာဃာတတိမခွာလို့ဒါတော့သိအဲ့ငါတိတာကတော့အကျိုးတော့ပြားတော့ပါပဲလို့တတ်တဲ့အကျိုးပြားတဲ့အဆင့်ရောက်သူ့ရဲ့ဒီလဲလာတဲ့ဟာကိုအကုန်လုံးဆက်ဆက်ပြီးကြည့်တော့တာပေါ့ဆက်ဆက်ကြည့်တဲ့ခါကျတော့ဒီအာကာသကိုဘေးတိတာကအာကာသတင်ဆိုင်ရဲ့နစိတ်ကုသိုလ်စိတ်ဒီအာကာသကိုတိတာဘုဒ္ဓဝဲတဲ့နောက်ပိုင်းကျတိတာကြတော့ဩအာကာသတင်ဆိုင်ရဲ့ဝိဘတ်စိတ်ပေါ့ဝိဘတ်စိတ်စတိတာပဲကဘုရားစိတ်စတည်ရတယ်ပြီးတော့အဲဒီအာကာသတ္တယတဝုဝစိတ်ဆိုရင်မင်းဖြစ်တယ်လားဖြစ်တယ်ဟာမင်းဖြစ်လို့မရဘူးလို့ပရိယတ်တယ်ကန့်ကွက်ပြအောင်ရကုန်ကုန်ဘာလို့ဖြစ်လို့မရတာလဲဒီအာကာသတ္တယတဝုဝစိတ်ကကိစ္စ၃ခုပဲတတ်တယ်လို့ဘာကိစ္စဆိုပဋိသင်္ခေကိစ္စဘွေကိစ္စသုတိကိစ္စဒီကိစ္စ၃ခုပဲတတ်တာဖြစ်တယ်ဆိုတာဩအဲဒီစိတ်ဟာပဋိသင်္ခေကိစ္စဆိုတာငါမေရဲ့ဘိုက်ထဲမှာအစဆုံးလူဖြစ်တော့ပဲဆိုတော့တဲချေပဋိသတ်တွေကိစ္စလို့ပြောလို့စားလို့ပေးလို့အဲ့လိုတိထားတာဆိုတော့ငါလူအမေပါတယ်ရနေပြီးတော့မွေးလာတဲ့လူအမေပဋိသတ်တွေပဲဖြစ်ပါဘောငါပဋိသတ်တွေ
ပြောပါစေတော့လူတွေရဲ့ပဋိသတ်တွေပဲဖြစ်မှာတော့အဲ့လိုဆိုရင်ဒီစိတ်ကငါပါဖြစ်တယ်လို့ဆိုရင်ဖြစ်လို့ရလားတကယ်ကိုငါပါဖြစ်တာကိုကိုကိုခိုင်ခိုင်ပါပါဖြစ်လို့လည်းရတယ်တကယ်ကိုငါပါဖြစ်တာဆိုရင်တော့ဒါလို့ဆိုရင်ငါတို့အမေပိုက်ထဲကြတဲ့အဖြစ်တာလားအဘယ်အမေပိုက်ထဲဖြစ်ပါလဲငါတို့ကြီးလာပါကိုတည်တာလို့ဒါလို့ဆိုရင်အဲ့လိုမျိုးလိုကြီးလာမှသိရတာကတကယ်ပါတော့တပ်မြမပဲလို့ပြမအစဆုံးပြမစဖြစ်မှာအာဂတနိစ္စယေနအရူပပြမပေါ့အဲ့ဘပြမစဖြစ်ကြတဲ့သူကအပိဓာနေစိတ်ပဲစဖြစ်တာရဲ့နောက်မှာဖြစ်တာကြဘုရင်စိတ်လို့နောက်ဆုံးဝေးသေးတာကြတဲ့ခါကျသုတိစိတ်လို့ဟာဝတိတနေစိတ်ကသူအာဂတနိစ္စယေနပြမစဖြစ်တယ်ဆိုရင်ตัวปฏิฐานนี่ใส่เลยสิถ้าแลอกูซ่าผิดตาก็ปฏิฐานนี่ใส่ผิดอ่ะซ่าผิดตาปฏิฐานนี่ใส่สุรุษิรอบใบมาตีได้หาเนี่ยแหละบวินใส่ดิผิดไปเอบวินใส่ดิผิดไปสิปฏิฐานนี่ใส่ตัวบวินใส่ตัวซ่าอุบัติดิผิดนี่ไปสิอุบัติดิผิดนี่ไปสิโอ้งาอกตะภิมาผิดไปกูกูกูภิมาสุราชี้ขาတော့ดาโหมาตั้วไปแล้วตุบะตุကရတုဒုဖို့မှာသူဖြစ်တာပေါ့တော့အဲ့လိုမျိုးလိုရနေပြီတော့ဟာအာကသပြမှာဆိုတာငါဖြစ်လို့ရတာဘာလို့ဒါတပဋိသန်နေစိတ်ဖြစ်ပြီဆိုရင်အဲ့ဒီပဋိသန်နေရှိရင်သူကအာကသပြမပဋိတ္တိပဲလို့ဒါလို့ဆိုရင်ကာတက်ဘလောက်မှာမှဖြစ်ဖြစ်ဒါပြမပဲလို့အဲ့လိုပြမဆိုရင်ဟာအာကသပြမမျက်စိမပါဘူးတယ်ဗျာနားတွေနှကောင်းတွေရှားတယ်လည်းမပါဘူးတယ်ငါမှာတော့မျက်စိတွေရောနားတွေရောနှကောင်းတွေရောအကုန်ပါပါတယ်ဟာပေါ့တလို့ဆိုရင်အာဂတပြမှာမဖြစ်လို့ရလို့လားပေါ့ဒါလည်းပဲအမျိုးမျိုးဝေဖန်တွက်ချက်ပြီးတော့တခါလေအဖြစ်အပျက်တွေကိုကြည့်ပါများတဲ့အခါကျတော့ဟာတကယ်တော့အာဂတပြမှာဆိုတာလည်းပဲသူလည်းအသက်ရှင်နေတဲ့သူပဲအသက်ရှင်နေရင်တော့အသက်ရှင်တဲ့သူကပေါင်းကျင်ကိုဆက်ဆံရတာပဲပေါင်းကျင်ဆက်ဆံနေပါတော့ပေါင်းကျင်ကိုဒါဆက်ဆံရမယ်ဟာလားဒါပြစ်ပယ်ရမယ်ဟာလားလို့ตุติอ่ะครับตุติเลยสิบาเนติมาโหเอคุณน่ะမျက်စီတို့နားတို့တော့ဘာကိုပါရမလဲမျက်စီတို့နားတို့ဘာကိုပါရမလဲဆိုရင်ဘာဖြစ်လို့မျက်စီမပါဘူးလို့သူပြောရတယ်လေနားမပါဘူးလို့ပြောရတယ်ဩချွတ်တယ်လို့ပြောတာဟုတ်ချွတ်တယ်လေဆိုတာတကယ်အမှန်တရားအထိသိတာမဟုတ်ဘူးအမှန်ချွတ်တယ်လေနဲ့သိတာဆိုတာကဲအဲ့လိုမျိုးလို့ဖြစ်တဲ့အခါကျတော့ကျုပ်လည်းပဲโอ้ดาฟีนออากาศภิมาผิดไปเลยป่ะไอ้โลเนี่ยอากาศภิมาผิดไปลูกตั่วไล่ได้อาคาจ้ะเหรอโหบาผิดล่ะเลยลูกฟีนอเฮ้ลูกไอ้บาภิมาสร้ามีญาติได้ปู่กูยุบภิมาสร้าตู้ได้เน่งได้ปู่กูกามเทวาฤฟีนอปูပြီးတော့เน่งตาฤဖြစ်တယ်อะแท้ตูอ่ะออกตูโหติတယ်ออกตูก็တော့อแท้กูကြည့်ရယ်กูแท้ก็ตูโหไม่ติรู้တယ်ဒါဆိုရင်ဒါသူယူပပြမကိုတိလာဟာယူပပြမလဲယူပလုပ်ငန်းသာလုပ်ကြည့်ဟောယူပပြမဖြစ်တယ်ကာမဒေဝလုပ်ငန်းကိုလုပ်ကြည့်အဲကာမဒေဝလည်းဖြစ်တယ်ကာမအပါယလုပ်ငန်းကိုလုပ်ကြည့်ကာမအပါယဖြစ်တယ်တဲ့ပြုတ်တော့ပြောပဲဆိုရင်တော့အဖြစ်နဲ့အလုံးနဲ့ဆက်ဆက်ပြီးတခါလာတိသွားရင်အဲ့လိုတိသွားတဲ့အခါကျတော့ဟာမဖြစ်ဘူးကလို့ဒါဓာရီထဲမှာတိနေလို့တော့အလကားပဲလို့ဟောအဲ့မှာတည်းဟိုလရီထိကြာသွားပေါ့ဒီပေါ့နော်အဲ့ကြတော့ငါဓာရီတိနေတာတော့ငါအတော်ကြီးတော့ထက်မြက်နေပြီလို့ပြောရမယ်လို့ဒါလို့ဆိုရင်ဓာရီတိရဲ့အရိယတရားလည်းတိကိုလိုတယ်မှန်ဘင်းတကယ်အဓိကပန်းတိုင်ကတော့အရိယတရားတို့တို့စပြီးကိုယ်ရွတ်တယ်ဆိုတော့ကလည်းအကလာဝဒဒုက္ခနေဒရဏနဲ့သူဆိုတာမဟုတ်လားဗျာအဲ့ဒါဆိုတော့ဩဒါအကုန်လုံးဝဆင်းရဲတန်တရားတွေကကျွတ်လွတ်ခွေရသူကကိုယ်ရင်ဖြစ်နေလောက်ပါတယ်အယံဖြစ်နေလောက်ပါတယ်ဟောဟုတ်တော့လားเนาะယံဖြစ်တော့လဲအဲ့လိုပဲအထိပဲရှိတာမျိုးတဲ့ဆိုတာဆိုတော့ဗျာစတ္တနာထိုးတော့မယ်ဆိုတော့ရတော့ပါဖြစ်ပါတယ်เนาะအဲ့တော့သိုးစားပြီးပါပဲတင်းတဲ့တရားတန်ကြောက်ဗျာเนาะဟုတ်ပြီแกหลอดเดี๋ยวนี้ก็ชุบจ๋าแล้วเนาะ
เนี่ยโควิดทําไมเลยจ้ะก็ช่วยเลยจ้ะนะจ้ะผมจะไป